ပြည်သူများလုံးမင်္ဂလာပါရှင်အခုတက်ဆက်ပြီးတော့မယ့်အကြောင်းအရာကတော့လူတော်လည်းဤကာလမှာစာဆုံးသွားခဲ့တဲ့သူရဲကောင်းကြီးရဲ့နာမည်ကိုကျော်ပြမာတရားပါတတူထုတ်ပြီးကွန်ပျူတာရဲ့အဆိုတော်လင်းလင်းရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်တရီတီဆူလင်းလင်းကတော့လူမျိုးလူဖြောင်းတယောက်ဖြစ်ပြီးမန်နေတင်တဲ့အရာတွေကိုရရဲ ငင်းတော့တာမင်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်ကိုလေးစားတဲ့အဆူတော်လင်းလင်းဟာလက်ရှိဆရာနာတိမ်မှုဖြစ်စင်မှာလဲအမှန်တရားဘက်ကရက်တီဖို့အတွက်သူ့ရဲ့နေအိမ်သူ့ရဲ့အလုံးမိသားစုတွေအားလုံးကိုဆွလွတ်ထားတာပဲဖြစ်ပါတယ်ဒီနေ့လေးမှာတော့လင်းလင်းကသူ့ရဲ့ကြောပြင်းမှာအသေးရေထိုးထားတဲ့တက်တူးအသေးတစ်ခုနဲ့ပတ်သက်ပြီးပရိသတ်တွေကိုပြောပြလာခဲ့ပါတယ်လင်းလင်းက အတ္တမတရားကိုတော်လန်ရင်ကိုတကူစာလွန်မြောက်မှုမှာရောက်ရဲတင်းနေသွားတဲ့အချိန်ကိုအပေါ်လူတို့ယုံကြည်ထားတဲ့လူမြင်ဝင်းကတော်လန်ရင်နေကိုတယောက်တည်းတည်တဲ့တကူစာတော်လန်ရင်မှာအကြီးကျယ်ကွဲလွဲနေတဲ့အချိန်တခဏလေးအခိုင်အတန့်တွေမှာကိုနဲ့တော်လန်ရင်မဆိုင်သလိုဖြစ်သွားတဲ့အချိန်ခင်မင်းမှုတွေရှင်နီးမှုတွေကိုထားရှုပြီး တော်လိုင်းရေးဖော်လံဖားတွေနဲ့စားဖားတွေရဲ့အလိုကိုအားနာပြီးအလိုလိုက်မိချင်းအဲ့ဒီလိုအချိန်တွေမှာကို့အသားရေပေါ်ကဒီနာမည်တွေကိုငုံဖက်ပြီးကို့စာခွက်ကိုပြန်ရိုက်ယုံလောက်ပါပဲရည်ရွယ်ချက်များကြီးမရှိပါဘူးဆိုပြီးမြို့တော်လိုင်းရေးမှာကြာဆုံးသွားခဲ့တဲ့သူရဲကောင်းတွေရဲ့နာမည်ကိုတက်တူးရေးထိုးခဲ့တာပဲဖြစ်ပါတယ်အဆိုတော်လင်းလင်းကတော့တော်လိုင်းရေးနဲ့ပတ်သက်ပြီးအမြဲတမ်းသွေးအေးမသွားရ
တတူးထိုးခဲ့ပြီးသူ့ရဲ့ခိုင်မာတဲ့ရည်ရွယ်ချက်ကိုပြောလာခဲ့တာပဲဖြစ်ပါတယ်။